င်္ဂလာပါမင်္ဂလာပါရှင်နေ့စဉ်ပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့သတင်းသာဘောကဖတ်ဆရာများစီစဉ်ကိုစတင်ပါတော့မယ်ဒီနေ့မှလည်းဇန်နဝါရီလ26ရက်နေ့မှာထွက်ရှိတဲ့သတင်းသားတွေကပြည်သက်စိတ်ဝင်စားမဲ့သတင်းကြောင်းရာတွေကိုရွေးချယ်ဖတ်ပြပေးသွားမှာဖြစ်ပါတယ်ဒီစီစဉ်ကိုတော့ကျွန်မသူစာနေတဲ့သူကျွန်မစုစုတွေတို့ကတင်ဆက်ပေးသွားမှာပါရှင်ဟုတ်ကဲ့ရှင်ဇန်နဝါရီစုစုတွေဒီနေ့မှာတော့မျက်နှာဖုံးသတင်းအနေနဲ့ဘလို့သတင်းကြောင်းရာတွေရွေးချယ်ထားလဲဆိုတော့ပြောပြပေးပါအောင်ဟုတ်ကဲ့ရှင်ဒီနေ့မျက်နှာဖုံးတွေတော်တော်များများရေမျက်နှာဖုံးမှာကြည့်ရမယ်ဆိုလို့ရှင်ဘလို့ဒီနိုင်ငံတော်အတိုင်းအမြခံပို့ကတာကြောင်းတွေကိုဒါပေါ့နော် like ပြီးတော့ဒါကြည့်ရဟာဝမျက်နှာဖုံးနေနဲ့တင်ထားတာတွေ့ရတယ်ပေါ့နော်အဲ့ဒီနေရာမှာဒီနေ့မှာဆိုလို့ရှိရင်ပထမဆုံးဖတ်ပြပေးမယ်ဒီမျက်နှာဖုံးကတော့ဒီ7 day daily မှာပါဝင်တဲ့မျက်နှာဖုံးလေးတစ်ခုအရင်ဆုံးဖတ်ပြပေးပါမယ်ရှင်ဒီသတင်းလေးကကြတော့ဒါတိုင်းရင်းသားလက်နက်ကိုင်များတက်မှတ်နေမြင်အတွင်း February 10 ရက်နောက်ဆုံးထားဆုတ်ခွာရန်တမ်တော်ကသတိပေးပြောကြားလိုက်တယ်ဆိုတဲ့ဒီမျက်နှာဖုံးသတင်းလေးပါရှင်ဟုတ်ကဲ့ပါဒုတိယမျက်နှာဖုံးသတင်းတစ်ပုဒ်အနေနဲ့တော့ဒီစံတော်ရှင်မှာပါဝင်တဲ့မျက်နှာဖုံးလေးပါရှင်ဒီမှာမျက်နှာဖုံးသတင်းကောင်းစင်လေးရတော့ပေါ့နော်ကျောင်းဆရာလူကိုလည်းအနာကပန်းတာရေမန်းချက်ဖြစ်ထစ်သွင်းမျောမန်းထားရှိရဲ့နိုင်ငံတော်၏အတိုင်းအမခံပုဂ္ဂိုလ်ကမှာကြားလိုက်ပါတယ်ဆိုတဲ့တင်းနေပါရှင်ဒီမှာကြားလို့ရှိရင်ပေါ့နော်ဒီအနာကမြမပညာရေးလောကမှာဆိုလို့ရှိရင်ပေါ့နော်ဒီကျောင်းဆရာဆရာမအချိုးအစာမြတ်တစေရဲ့အတွက်ကိုလည်းကျောင်းသားတွေအနေနဲ့ပေါ့နော်နိုင်ငံတော်ကိုများစွာအချိုးပြုနိုင်ပြီးပညာဝင်ကပေးနိုင်သည့်ကျောင်းဆရာလူကိုပါအနာကပန်းတာရေမန်းချက်ဖြစ်ထစ်သွင်းမျောမန်းထားရှိရဲ့နိုင်ငံတော်၏အတိုင်းအမခံပုဂ္ဂိုလ်ကဒီမှာပြောကြားထားတဲ့ပတ်သက်ပြီးတော့ဒီပေါ်မှာမျက်နှာဖုံးအနေနဲ့ရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။နောက်ဆုံးမျက်နှာဖုံးသတင်းတစ်ပုဒ်အနေနဲ့တော့ဒီမြန်မာတိုင်းမှာပါဝင်တဲ့မျက်နှာဖုံးလေးကိုဖတ်ပြပေးပါမယ်ရှင်။နိုင်ငံတော်၏အတိုင်းအမခံပုဂ္ဂိုလ်သောအောင်ဆန်းစုရှိရာတချို့ကဏ္ဍတွေမှာဝိုင်းလိန်နေရှင်များရှိနေဟုဒါနိုင်ချင်းအဖွဲ့ဦးဆောင်ကော်မတီများတုံ့ပြန်ပြောကြားလိုက်ပါတယ်။ဆိုတော့ဒီသတင်းလေးပေါ်မှာဒီမှာမျက်နှာဖုံးအနေနဲ့ရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။အမဒီမှာမျက်နှာဖုံးလေးလေးစုံစုံလေးပြောပြပြီးတော့ဆိုတော့ဒီအေဒီတာအဘောကဘေးကရွေးချယ်ထားပါတယ်အမ။ဟုတ်ကဲ့ရှင်။အေဒီတာအဘောအနေနဲ့ကဒီစံတော်ချိန်သတင်းသားမှာပါတဲ့အေဒီတာအဘောလေးကိုရွေးချယ်ထားပါတယ်။အေဒီတာကဘလို့ခေါင်းစဉ်ပေးထားလဲဆိုတော့တရားရုံးနဲ့ကြမ်းကြင်ချင်းဆိုပြီးတော့ခေါင်းစဉ်ပေးထားတာပါ။ဇန်နဝါရီလ23ရက်နေ့ကကျင်းပတဲ့အမျိုးသားလွှတ်တော်အစည်းအဝေးမှာအေအဝီတိုင်းဒေသကြီးမဲဆန္ဒကတဲ့ကိုစလဲကပြည်သူများနဲ့ယုံကြည်ကိုးစားအားထားပြီးတဲ့ဖြောင့်မြတ်မှန်ကန်သည့်တရားစီရင်ဖြစ်ထွန်းစေရန်နဲ့တရားသူကြီးတဲ့အမှုတယ်နဲ့တပ်တွေများတရားခွင်မှာတဲ့စံတစ္ဆာကိုတဲ့တိကျလေးနက်စွာချိန်ဆပြီးအစိုးတင်သွင်းခဲ့သည်တဲ့အဲ့ဒီဆိုကိုလက်ခံဆွေးနွေးရန်လွှတ်တော်ကသဘောတူခဲ့တဲ့ဖြစ်နဲ့မကြမီအမျိုးသားလွှတ်တော်နဲ့ဆွေးနွေးတော့မှာဖြစ်ပါတယ်တဲ့မြန်မာနိုင်ငံမှာတည်ဆဲဥပဒေဖြစ်တဲ့စံတစ္ဆာချိန်ဆရေးအဥပဒေတဲ့အရာတက်တည်များတဲ့ဂျူရီလူကြီးများစံတစ္ဆာချိန်ဆရန်အတွက်ပြဋ္ဌာန်းထားပြီးတရားရုံးလက်ဆွဲအပိုက်83မှ85ထိတွင်လည်းတက်တည်များတဲ့ဂျူရီလူကြီးများစံတစ္ဆာချိန်ဆရေးတဲ့ဂတိတစ္ဆာပြုရေးတို့နဲ့ဆက်လင်းပြီးတဲ့ပြဋ္ဌာန်းချက်များရှိထားပြီးတဲ့ဖြစ်သည်တဲ့ဂျူရီလူကြီးများနေဖြင့်တဲ့ခက်အပ်တာဝန်ပေးထားသည့်စနစ်ကိုတဲ့လွတ်လပ်ရေးမရမီကစမ်းသပ်ကျင့်သုံးခဲ့တော်လဲတဲ့အောင်မြင်မှုမရရှိခဲ့တဲ့ဖြင့်လွတ်လပ်ရေးရပြီးနောက်ပိုင်းမှာတဲ့ဂျူရီစနစ်ကိုဆက်လက်ကျင့်သုံးခြင်းမရှိတော့ပါဘူးတဲ့တို့ရတွင်တရားရုံးချုပ်နေဖြင့်စံတစ္ဆာချိန်ဆခြင်းဆိုရလိုက်တဲ့ပြဋ္ဌာန်းချက်များအတိုင်းတိကျစွာလိုက်နာဆောင်ရွက်ရန်နဲ့သက်ဆိုင်ရာတရားရုံးအသီးသီးတို့ညွှန်ကြားချက်များထုတ်ပြန်ထားပြီးဖြစ်တော်လဲတဲ့လိုက်နာမှုအားနည်းခြင်းနဲ့တရားစီရင်အဆင့်ဆင့်မှာအဂတိတရားများပြနေခြင်းတို့ကြောင့်နဲ့ပြည်သူလူထုအနေဖြင့်တရားရုံးအပေါ်ယုံကြည်မှုပြန်လည်ရရှိစေရန်နဲ့ယခုကဲ့သို့အစိုးတင်သွင်းခြင်းဖြစ်သည်ဟုကောက်ချက်ချနိုင်ပါတယ်ဆိုပြီးတော့ဒီမှာအေဒါကရေးသားထားတာပါစင်းသားစရာရှိဒီမှာတရားခွင်အတွင်းမှာတရားသူကြီးများနှစ်စဉ်စံတစ္ဆာချိန်ဆရနဲ့လိုမလိုဟုသည့်မေကွန်းလည်းဖြစ်ပါတယ်တဲ့ပထမချိန်လွှတ်တော်တက်တန်းမှာတဲ့ပသိမ်မဲဆန္ဒမှာပြည်သူလွှတ်တော်ကိုယ်စားလှယ်ဦးဝင်းမြင့်ကတဲ့ပြည်သူများယုံကြည်ကိုးစားပြီးဖြောင့်မတ်မှန်ကန်မျှတသည့်တရားစီရင်ဖြစ်ထွန်းစီရန်အတွက်တရားသူကြီးများအမှုတယ်နဲ့တက်တဲ့များစံတစ္ဆာချိန်ဆရအစိုးတင်သွင်းခဲ့တော်လဲတဲ့မှတ်တမ်းတင်ခြင်းဖြင့်ပြီးဆုံးခဲ့ပါတယ်တဲ့တင်ငန်းကျိုးမဲဆန္ဒပြည်သူလွှတ်တော်ကိုယ်စားလှယ်တဲ့ဦးသိန်းညွန့်ကလည်းတရားသူကြီးများစံတစ္ဆာချိန်ဆရေးပါဝင်တော်တဲ့ပြည်ထောင်စုတရားစီရင်ရေးဥပဒေကိုတဲ့ပြင်ဆင်သည့်ဥပဒေကြမ်းတရက်တင်သွင်းခဲ့ရတဲ့လွှတ်တော်နှစ်ရလုံးကလက်ခံခဲ့တော်လဲတဲ့အကောင့်ထဲမပေါ်ခဲ့ပါဘူးတဲ့စံတစ္ဆာချိန်ဆရေးအမှုစစ်ဆေးခြင်းနဲ့ထွက်ဆိုချက်ရယူခြင်းသည်အမှန်တရားကိုပုံမူရရှိစေရန်နဲ့ပြဋ္ဌာန်းများခြင်းဖြစ်တော်လဲတဲ့အမှန်တရားကိုဝေးကွာစေသည့်အချက်အလက်များတဲ့အကောင့်တွေပါကအများပြည်သူတို့အနေဖြင့်တရားစီရင်မှန်တိုင်းအပေါ်ယုံကြည်မှုကင်းမဲ့ကတရားဥပဒေစိုးမိုးရေးကိုလည်းထိခိုက်စေပါတယ်တဲ့။ဟုတ်ကဲ့ရှင်နောက်ဆုံးမှဒီမှာအေဒါရေးသားထားတာဆိုရင်တော့တို့ဖြစ်ရတရားစီရင်မှန်တိုင်းဤပုံရင်များသည့်တဲ့ကောင်းမွန်လာရေးသည့်တဲ့တရားရုံးအဆင့်ဆင့်ရှိတရားသူကြီးများဤအဂတိလေးပါကင်းရှင်ရေးသီလတမာတိညာမျောမြင်နှင့်နဲ့စင်ရင်တုံတရားများကရေးကြည့်သည့်အချက်ဖြစ်သည့်ဖြစ်ရတဲ့နိုင်ငံတော်တမရတိပင်ဘေးအပ်သည့်တောင်ဝင်နှင့်ဝတ္တရားများကိုဖြောင့်မတ်မှန်ကန်စွာဆောင်ရွက်ပါမည်ဟုကျန်းသစ္စာကျင့်နေရသည့်ကာလမှာတရားရေးမှန်တိုင်တက်မရေးအတွက်အဓိကတာဝန်ရှိတော်တဲ့တရားသူကြီးများသည့်တရားခွင်မှာကျန်းသစ္စာကျင့်ဆိုတင့်ပါကြောင်းစံတော်ချင်းကရှုမြင်အပ်ပါသည်ဆိုပြီးတော့ဒီမှာအေဒါအပေါ်မှာစံတော်ချင်းကရေးသားဖော်ပြထားတာပါ
โอเคว่ามาดีแต่ยังสิ่งบ่มาบ่เนาะดาปิดตัวยุ่งจีมูชิลาโฮตัวก็ดาที่อาตุจีเดียดาเจนไตซ์จีสวามิสุเรจังลีบ่เนาะโอเคว่าเช่นโอเคว่าดาตัวเดียนพับยาเป็นเมสิสิ่งบ่เนาะเดียนพับยาเป็นเมสิสิ่งมาดาทมาส่งตัวเดียนเดบุนินเนี่ยดีพอยส์มาเยต้าทายตัวเดียนก็พับยาเป็นบ่เมเช่นพอยส์เสียสามีนันนี่มาเยต้าทาราบ่เนี่ยมีจูตายยันดาลันนักการเมียเสียชีวิต ด้วยสกอยันเต็มโลกาทุกอย่างไรเดียสุดเลยแต่เรื่องมาเชื่อคนอ่านเนี่ยพ่อมาพิจารณาเรื่องนี้บ้างดีแต่เมื่อเนี่ยมีจอลงยี่เลยเนี่ยมีลู่ใจเปลี่ยนมีผิวบริเวณสีดีดาแต่ยังดาลันนักการเมียอันนี้เนี่ยจะเข่งอ่ะสาชมีอ่ะก็ดีก็เวียนมีทั้งสีดีเนี่ยมีมีจุดดูเปลี่ยนเลยสกอยันเต็มโลกาที่เมื่อเปลี่ยนใจเปลี่ยนจันวารีนั้นสิงอายนี่ก็ทุกอย่างไรดาไปพิจารณ์ ฉันเปลี่ยนด้วยเลยแต่ยังนั่นแหละการเชื่อเชื่อใจเปลี่ยนมีผิวบริเวณชีวิตเราช่วงหางสูงสูงบ่เนาะแต่เมื่อเนี่ยมีเรื่องจอลเลมีเราเล่าชาเลียชีอาแล้วก็เราก็พิบวารีละเส้นเนี่ยบ่เนาะดีกับคู่กันกับสาบิดอดาเสียชีวิตด้วยมาบ่เนาะเปลี่ยนเลยสกอยันทุกเปลี่ยนเชื่อมาป้าชีบาร์เลยสุดเลยยึดตาทาร์ไปพิบาร์เลยดีด้านเปลี่ยนเลยแต่ยังนั่นแหละการเมียนี่เนี่ยเนี่ยยิ่งจะยิ่งพิเศษกว่าที่ใครเสียมีเราเยี่ยมยากเลยยึดสายเนี่ยเ
ပေါ်ပီအန်လို့ဖွဲ့လို့အကြမ်းမှာဆိုလို့ရှိရင်ပေါ့နော်အရှင်းရှင်းတိုက်ပွဲများဖြစ်ပေါ်ခဲ့တယ်လို့လည်းဒါလူသစ်စုဆောင်တာတွင်စက်ကြီးကောက်ခံတာတွင် မြေမြကျူးကျော်တာတွေဖြစ်ပေါ်ခဲ့သည်တို့ကိုလည်းတက်မတော်ကထောက်ပြထားတာလည်းရှိပါသေးတယ်။ဒီအလားတူပင်ပေါ့နော်ကရှင်ကရင်နဲ့ဒါတရင်သားရီတိုင်းဒေသကြီးတွေမှာဆိုလို့ရှိရင်ပေါ့နော်စက်ကြီးကောက်ခံတာတွင်ဒါလူသစ်စုဆောင်တာတွေနဲ့တက်မတော်ကိုရှောင်းမြောင်းပိုက်ခတ်ရှင်များစသည့်ဖြစ်ပေါ်ခဲ့သည်ဟုထုတ်ပြန်ဆက်မှာလဲဒီမှာဖော်ပြထားပါတယ်ဆိုပြီးတော့ရေးသားထားပါတယ်။တက်မတော်ဟာဆိုလို့
ဒီနေ့ကျွန်တော်တို့ကတော့ဒီအဖွဲ့ဝင်တွေနဲ့ကဒီစံတော်ချိန်သတင်းသားမှာပါတဲ့အိဒအဝေးတွေကိုရွေးချယ်ထားပါတယ်။ဒါထို့သူမဟုတ်ပါငါနဲ့လိုအပ်သလိုတာစီဆောင်ရွက်မိဖြစ်ကြောင်းကိုလည်းဒီအဆိုပါထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆိုပြီးတော့ဒီမှာရေးသားထားပါတယ်။တက်မတော်ဤထုတ်ပြန်ချက်မှာပါရှိသည့် နေမြတက်မတ်မှုကိစ္စဟာဆိုလို့ရှိရင်ဘောနော်လက်တွေ့မှာရှုပ်ထွေးမှုများရှိနေသေးပြီးတော့နှစ်ဖက်နားလည်မှုလွဲနိုင်သည်များလည်းရှိကြောင်းငင်းချင်းရင်းနဲ့လုံခြုံရေးဆိုင်ရာမြန်မာအဖွဲ့အစည်း MIPSE အမှုဆောင်ဒါရိုက်တာတောင်တာမင်းစောဦးကလည်းဒီမှာမက်ဆက်ပြထားပါတယ်ဆိုပြီးတော့ရေးသားထားပါတယ်။တက်မတော်ကတိုက်တွန်းသည့်အတိုင်းနဲ့တိုင်းရင်းသားလက်နက်ကိုင်များမလိုက်နာခေပါကတက်မတော်ကမြေသွိုးဆက်လက်ဆောင်
nine, Palomley, Soraguro, to Shinshin Lenomabiotabu, the deep eight harry, Sore Halone, yet ten tarap on also brought to you, Pio, so Shelly would be my tip to eat that haraba. My now song eat that harabono. Demno, you told me and send a better bit all, let I in the Lenaga and Puy Simiaga, me do, don't be a me so digule, than nine years, see Lila do Mianga, some chili as she varies, so brought him at the name of Popia Tabarishi. Dajarabono, the Dian the Lenaga near Poma, the Demdo, Bono, Toby and send a better bit all, the Matin eat that harabi Piparishi. Okay, not a drain the bone in a garden, my dinies and train them apart, train a good papa bibame. Taro, Mania or Nangan or timing and Bogodi, find the Munema, she a Johnny go toy directing my pure at the neighbor. Johnam Yare, Johnsia, Loco, Naga, Pana, and Pete, your man Jet Tashi, and Nangan or eat timing and Bogu tied on it. Naga, Mima, Pinay, Locamare, Johnsia, Siamamia, a chosam yada eat it, Johnam Yanipin, Nangan or Miadas, a chop you name it. Pinya wing up, Pinadi, Jausia, Logo, but Naga Pana, he meant Japi, Ted to him, your man Tashi, and it. Nanganoi dang him, timing a bogo dons and Zuji got it. Jangna, Jangumian, General Lan, the sang I am a dress on him, I don't just get up if you are it. Lina, your name, she added, a massacre, chicken, Pinya, Mulan, Jang, Mulan, Jang, the Toya, be the KG Danip, Hema Danuma, Jangna, Jangumia, Pinya, Tinja, Name Munel, the Gauno Gora, Sunday, the train, Pandita, the Saku, Cho Yomiaro, tissue up big, Jangna, Jangu, and dress on it, I don't get him to buy it. Nanga, no damning a book, what a Jangna, Jangumia, what an art, and Naga Bana, he meant a man, Pinya, Pumu, two damn Yamazi, a dread. Do a chamiago, Mimianga, Jansa, did I marry? Sabe, who to die, shammy, Peshuli, I eat it. Yana swan ye, damaga, Kaya swan ye, barret, do damn me, malas eat it. Agasago, chain bay, legend, I see it. Sago, do that thing, mamma, got it, Mimasabe, kabam yai, nitarane, twinkle, you sorry, go, nale, the popa on it, two band thing, you eat it. Naga, Yama, Pinay Loga, my Jansia, Siama, a chu, Yadazi, it, Jangam yan, nipping, Nangando, Miazo, a chu, you nabe it.
ปัญญาวิ่งกับเป็นในที่เสียมีอารมณ์กูบาร์เลยน่ากับปัญญาที่มันจะพิเทตัวมีมันท่าชีรู้กูเลยใจโตมาจากเกจิพี่บาร์เลยที่มาหน้าสมัยตาพบยาท่าสุนอ่ะนั่งเงินอีเดียมีกับปู่กูโดนสั่งสุดยาอย่างใดที่ตาจีมอบีเนี่ยนั่งตาไม่เนี่ยชีเดอชีกันปัญญาเจ้ามีกูเลยจังหวะนั้นสั่งไอ้เนี่ยไปมาเนี่ยไปนู่นมาตัวยาวแค่บีเดปัญญาติงจานี่มุมยาจิชูอาบีเกจังที่เสียบาร์เลยแต่ยินดีกันเลยแต่ไปไปแล้วมีเนี่ยก็เจ้าหนี้กูตัวบีเลยได้แ
Jang ni pun, no, di yang orang dia mama sihir. Okay. Jang ni gua, dah Jang ni sihir ni, gua tanya dia lah kira pun, no. Okay. Kalau ni orang dia macam aku kalau mian pun, no, di Jang saya ni, lu eh lah, Jang saya ni lu jauh tu pun, no, mian kai tuan ni lah. Tapi mari Jang saya mah tu cuaca soal ni, Jang saya ni kai jadi tuan ni virus, saya mari kai jadi tuan ni lah, no. Okay, pasih. Okay, pasih. Di nampung tu ni nampuk ni ni ada di seven ni mah bawa ni tu ni gua pergi apa macam. มันนั่นเลยด้วยเนี่ยสิ่งที่มีก็ไม่ได้เจ็บเส้นเปียกเขียวอ่ะพันมีบีเลยสังเกตข้อมูลพิมพ์มาทั้งหมดยี่อยู่ท่าเรือสุดเลยตัวนี้ว่าเช่นนะสิ่งนี้บอกเนาะมองตัวเวสินเปียกส่งตัวเรือสิ่งนี้อยู่มันก็เลยก็บอกเนาะอาดามาบิวเจมิโดเส้นเปียกเขียวมีตาอ่ะเลยยี่สามมิวเนี่ยด้วยมาพันสิยามิเขียวอะไรเนี่ยที่มีตาหาสูตรเช่นบอกเนาะทวีเต็งช่างเรื่องด้วยมาสูตรเช่นนี้ละสังเกตข้อมูลมีจุดเรื่องเขียวตัวบอกเนาะข้อมูลมีเนี่ยว่า ถ้าแม่หมู่เพื่อนเยี่ยอยู่ทางจังหวัดแล้วแม่ในเรื่องการขยายเดียร์เพื่อนหมู่ดูเยี่ยมหมู่ยิ่งมีอ่างกันดีมาพิจารณาแบบพิบารีแม่ในเรื่องมีอุสมุนเนียกว่านี้แต่สิ่งนี้ยังมีกลิ่นหาสูตรเช่นว่าน้องทั้งสิ่งคุณนี้ดีเซมาละเสรียนี้ก็เปรียบส่งเขียวดีเซมาละเซงอายันนี้นั่นเป็นมาสูตรเช่นว่าน้องแต่แม่ในเรื่องเปลี่ยนเงินแต่ละนี้ตัวเล่มาสูตรเช่นว่าน้องอาจจะมาพิจารณาขยายเดียร์และขนาดนี้เปลี่ยนในตัวสิ่งที่เราไปพิบารี มันก็เลยงี้กูบอกเนาะสังเกตเพียงข้อสังเกตดีกว่าเยอะกว่าอันนี้เว้นจะมาชี้เลยละสิสิทีวีแม้แต่ไม่อายาละก็จุลนุตุทวีตัวเองแล้วเดี๋ยวสิสิทีวีมีมาละก็เสียขันย์ตลาดจะจะมาแต่จะนวลได้เนี่ยเสียเลยปะเนาะยังเสียหน้าอีกไหมก็ยังสามอยู่จะจอมุพยาเว้นอันนี้มาพันสิยามีเขียวจังแต่มันเลยตั้งเดต้าอีกจะเดี๋ยวพูดมุยงาตัดเห็นทบเปลี่ยนเขียวไปพิบาร์เอง ตัวกันเลยเริ่มเห็นมีดอนเนียเนี่ยชาวตอนนี้ละตัวเทนี่อะไรมาเนี่ยเขาอยากรู้จะมาเยี่ยมเลยแต่ไม่กล้าวูสุบิดอดาตุยมุจิมิวอังกับพี่ท้าบ่เนาะจุลนุตุมิวตาหาสูตรเช่นบ่เนาะดีทวีเต็งช่างนี้เซงมาสูตรเช่นปะแกมะกุ้ยช่างมิวเนี่ยดูมาละสังเกตข้อมูลมีจุลนุตุเขียนจังหัวเลยตัวกันดีมาพี่ท้าบ่ดีเนี่ยเราส่งยี่ตาท่านอะไรบ่เนาะสังเกตข้อมูลเลยด้วยแล้วแต่สัญญาเนี่ยมีเยสแค่ละมุ่งเพื่อเยี่ยมมีพี่ป่าเลยเนี
ုကအမှုဖွင့်ထားပါတယ်ဆိုပြီးတော့ဒီမှာရေးသားထားတာပဲဖြစ်ပါတယ်ဒီကိစ္စမှာဆိုလို့ရှိရင်ပေါ့နော်ဒါonline ဆာမြင်လိုက်ဒီမှာလေတော်တော်ဟိုလေးတကြောကြောဖြစ်သွားပါတယ်ရှင်ဒီခိုးယူတော့တဲ့လူကိုပေါ့နော်ဒီ CCTV ကနေရိုက်ထားတဲ့ဓာတ်ပုံတွေဟာဆိုလို့ရှင် online ဆာမြင်လိုက်ဒီမှာဒါပြက်နေတော့တယ်ပေါ့နော်အခုဒါဖမ်းမိတော့ပြီပေါ့သူ့ကိုပေါ့နော်ဒီတလအကြာမာတာဖမ်းမိတော့တယ်ဆိုတာနဲ့ပတ်သက်ပြီးတော့ဒီမှာဟိုပါပေါ့နော်ရေးဌာနကြီးထုတ်ပြချက်ပေါ်မှာတင်ရေးသားထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒီခါမှာတော့ဒီသတင်းသားဘောကဖတ်ဆရာများနောက်ဆုံးစီစီပြတဲ့ဒီကတ်တွန်းစီစဉ်လေးကိုပြောပြပေးပါမယ်ဒီကတ်တွန်းဆရာကလူကနေပြီးတော့ရေးသားပုံဖော်ထားတာပါဒါဒီ daily level သတင်းစာမှာပါတာဒါကတော့ဒီခေါင်းဆောင်တယောက်ရဲ့စီမံခန့်ခွဲမှုနဲ့ပတ်သက်ပြီးတော့ဒါရေးသားထားတာပါရှုသားကြပါဦးရှင်ဟုတ်ကဲ့ပါရှင်ဒီကတ်တွန်းလေးနဲ့ပဲကျမတို့ရဲ့သတင်းစာပေါ်ကဖက်ဆရာများအစီအစဉ်အနေနဲ့နှုတ်ဆက်လိုက်ပါတယ်ဒီစီစဉ်ကိုကြည့်ရှုနေကြသူများအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်